အားလုံးပဲမင်္ဂလာပါ Blake X Education Channel ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခေါက်ဗီဒီယိုမှာတော့ကျွန်တော်တို့ဒီကျောင်းသားကျောင်းသူတွေအမေးများတဲ့ဘယ်ဘာသာစကားသင်ယူပါမလဲဆိုတဲ့မိကုန်းကိုကျွန်တော်တို့ discussion အနေနဲ့ဒီဗီဒီယိုလေးကိုပြုလုပ်သွားခြင်းဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့အကုန်လုံးသိကြတဲ့အတိုင်းပဲအင်္ဂလိပ်စာဘာသာစကားကတော့နိုင်ငံတိုင်းမှာအသုံးပြုကြတယ်အထူးသဖြင့် UK, US, Canada, Australia, New Zealand, Singapore, Ireland, Scotland စတဲ့အင်္ဂလိပ်စကားပြောများနိုင်ငံတွေအကုန်လုံးလည်းသိထားကြမယ်လို့ကျွန်တော်ထင်တယ်ဆိုတော့ okay အင်္ဂလိပ်စာစကားဘာသာစကားအပြင်တခြားဘယ်ဘာသာစကားတွေကအသုံးများသေးလဲပေါ့ဆိုတော့ဒုတိယအသုံးများတော့ကျွန်တော်ဒီ Mandarin Chinese ပေါ့ China Taiwan Singapore ပြီးတော့တရုတ်လူမျိုးအများစုကဒီတစ်ကမ္ဘာလုံးနေရာတိုင်းမှာရှိရယ် Chinatown ကလည်းကျွန်တော်တို့အကုန်လုံးသိရ US မှာဆိုတော့ Chinatown ရှိရယ် Canada မှာဆိုတော့ Chinatown ရှိရယ် Australia မှာဆိုတော့ Chinatown ရှိရယ် etc ပေါ့နော်မျိုးစုံပဲဆိုတော့တရုတ်ဘာသာစကားတော့ဒီကိုတရုတ်ပြည်မဟုတ်ဘူးတခြားနိုင်ငံရောက်နေတာအောင်မှတရုတ်ဘာသာစကားထဲထဲဝင်ကြွကြွပြည့်ပြည့်သုံးပြလို့ရတယ်ပြီးတော့ Spanish ပေါ့Spanish ကတော့ကျွန်တော်ဒီ Spain Mexico Argentina Colombia နဲ့ Latin America အများစုမှာအသုံးပြုကြတယ်ပေါ့နော် Latin America ကတော့ကျွန်တော်ဒီ Argentina တို့ Brazil တို့ဘက်ချမ်းမှာရှိတဲ့ဘက်ချမ်းကိုပြောချင်တာပေါ့ခင်ဗျပြီးတော့ US မှာ knowledge အရာအနေနဲ့ဒီ US မှာလည်းတချို့နေရာတွေမှာ Spanish ဘာသာစကားကိုတော်တော်ထဲထဲဝင်ဝင်အသုံးပြုတာတွေ့ကြရတယ်ကျွန်တော် French ဘာသာစကားတော့အကုန်လုံးသိတဲ့အတိုင်းပဲ France ပြင်သစ်မှာတော့အသုံးပြုကြတယ်သူပြင်သစ်အပြင်ကနေဒါ Quebec ဘက်ချန် Belgium Switzerland တို့မှာလည်းပြင်သစ်စကားကိုထဲထဲဝင်ဝင်အသုံးပြုကြတယ် German ဘာသာစကားတော့ကျွန်တော်ဒီ Germany Austria နဲ့ Switzerland နိုင်ငံ၃နိုင်ငံမှာအသုံးပြုကြတယ်Arabic ဘာသာစကားတော့ဒီ Saudi Arabia Egypt UAE Qatar Lebanon နဲ့တခြား Arab နိုင်ငံတွေအများစုမှာအသုံးပြုကြတယ် Japanese ဘာသာစကားတော့ကျွန်တော် Japan နဲ့ Korean ရောဒီ South Korea မှာအသုံးပြုကြတယ် Italian ဘာသာစကားကိုတော့ Italy နဲ့ Switzerland မှာအသုံးအကျဉ်းချုပ်ဝင်အသုံးပြုကြတွေ့ကြရပေါ့ဆိုတော့အခုဆိုရင်ဘယ်တိုင်းပြည်တွေကဘယ်ဘာသာစကားတွေတုံးနေတည်ပြီးဆိုရင်ကျွန်တော်ဒီ steady approach လုပ်ချင်တယ်ပေါ့နိုင်ငံခြားမှာပညာသင်ကြားချင်တယ်ဆိုရင်ကျွန်တော်ဘယ်ဘာသာစကားကိုသင်ယူသင်လဲပေါ့ဆိုတော့ဒီအခုပြောမယ့်ဟာတော့ဒါကျွန်တော်ရဲ့အမြင်တစ်ခုတည်းဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်အမြင်တစ်ခုပဲဖြစ်တဲ့အတွက်ဒါကကျွန်တော်ရဲ့ကိုယ်ပိုင် recommendation only လို့ပဲကျွန်တော်ယူဆတယ်ဆိုတော့ for example ကျွန်တော်တို့ဘာသာစကားတွေနှိုင်းယှဉ်အောင်ဥပမာကျွန်တော်တို့ဒီကိုရီးယားဘာသာစကားနဲ့ပြင်သစ်ဘာသာစကားနဲ့အရင်ဆုံးနှိုင်းယှဉ်ရမယ်အကေပြင်သစ်ဘာသာစကားတင်မလားကိုရီးယားဘာသာစကားတင်မလားတယောက်ကကျွန်တော်လာမေးတယ်ကျွန်တော်ကတော့ပြင်သစ်ဘာသာစကားတင်တယ်လို့တော့ကျွန်တော်အမြဲ recommend ပေးတယ်။ဘာကြောင့်အဲ့လိုပေးရလဲဆိုပြင်သစ်ဘာသာစကားတက်ရင်နိုင်ငံ၄နိုင်ငံမှာသုံးလို့ရတယ်။ဒါပေမဲ့ကိုရီးယားဘာသာစကားတက်ရင်ကိုဘယ်နိုင်ငံမှာသုံးလို့ရတယ်။ဆောက်ကိုရီးယားတနိုင်ငံမှာသုံးလို့ရတယ်ခင်ဗျ။ဆိုတော့အဲ့အခါကျရေရှည်ကြီးရတယ်ကျွန်တော်ဘာသာစကားတင်ဖို့ဆိုတာကပုံမှန်အားဖြင့်ကတစ်နှစ်လောက်တော့အနည်းဆုံးပေးရတယ်။ဒါတော့မှအရင်ချိုးချိုးချူချူပြောနိုင်တာမဟုတ်သေးဘူးဆိုတော့အရင်ချောချောမွမွပြောလို့ဆိုရင်တနည်းနည်းလောက်ကြာတယ်ဆိုတော့ဘာသာစကားတစ်ခုတင်ဖို့အတွက်အချင်းကအများကြီးပေးရတဲ့အတွက်ကိုကဘာသာစကားတင်ဖို့ရွေးချယ်တဲ့အခါကျရင်လည်းဒါကောင်းကောင်းမွန်မွန် decision ချပြီးရွေးချယ်ဖို့လိုပဲလို့ဆရာကတော့ကျွန်တော်ကတော့ဒါအကြံပြုရပေါ့နော်ခင်ဗျဟုတ်ဆိုတော့အားကြောင့်ဒါကျောင်းတွေကိုအတွက်နိုင်ငံခြားသွားဖို့စဉ်းစားပြီးဆုံးဖြတ်တယ်ဆိုရင်တော့ဆရာတော့ comment ပေးတဲ့ဘာသာတွေကတော့ Spanish French German အဲ့တုံးခုကတော့ဒါတော်တော်လေး recommend ပေးရပေါ့ခင်ဗျကျွန်တော်ကတော့ဘာကြောင့်အဲ့လိုပေးရလဲဆိုတော့ဒီကျွန်တော်တို့အာ Germany မှာဆိုရင် university အထူးသဖြင့် public university အများစုကအကြောင်းလာကအများကြီးမပေးရဘူးတချို့ကျောင်းတွေဆိုကျောင်းအများစုကဒါ free ဖြစ်တယ်တချို့ကျောင်းတွေကတော့နည်းနည်းကျောင်းလာကအနည်းငယ်ရှိရပေါ့ဥပမာပြင်သစ်ဘာသာစကားတင်နေဆိုရင်ဥပမာ France မှာသွားတင်နေဆိုရင်ကျောင်းလာကယူရိုတစ်နှစ်ကို4000လောက်ပေးလို့ရတယ်ပေါ့ပေးရတယ်ပေါ့ဆိုတော့အဲ့ခါကျရင်တစ်နှစ်4000မများလုံးလားဆိုမိကုန်မီးလာနိုင်တယ်ဆိုရင်အဲ့ဒါကိုကျွန်တော်တို့မြင်အောင်ပြန်ပြီးနှိုင်းယှဉ်ကြမယ်ဆိုရင်ဥပမာကျွန်တော်တို့ဒီ US မှာကျောင်းတစ်ခါသွားတက်တယ်ဆိုရင်ဒါ4လလုံးကျောင်းသားကဒေါ်လာ2000လောက်အထိပေးရတယ်အဲ့လို university ဘက်ချမ်းမှာသွားတက်တယ်ဆိုရင်community college ကတော့ဒီထက်ပိုနေရပေါ့နော်ဒါပေမဲ့ university ကဆို2000ကနေ3000ကြားဒီအဲ့လောက်ကျောင်းကဆေးရှိတယ်ဆိုတစ်နှစ်လုံးဆိုရင်ဒါ8လလောက်တက်ရတဲ့အခါကျရင်ကျောင်းသားက9000 8000ကျော်USD လောက်ရှိရပေါ့အဲ့ဒါကိုကျွန်တော်တို့Europe 4000က USD ဘယ်လောက်ရှိတယ်ဆိုတော့ USD အနည်းဆုံး9000 6000လောက်ပဲရှိရခင်ဗျတစ်နှစ်လုံးမှာ9000 6000လောက်ပဲရှိရဆိုတဲ့အတွက်ဒါအဲ့လိုမျိုး comparison ကိုကြည့်လိုက်တယ်ဆိုရင်ဘာကြောင့်ဒီ Europe ဘက်ချမ်းမှာအခုနောက်ပိုင်းကျောင်းသားတွေအများစုကဒီစိတ်ဝင်စားဒီ Europe ဘက်ချမ်းကိုစာတင်ကြားဖို့အတွက်ရောက်လာတယ်ဆိုတာပို့ပြီးတော့မြင်တာမယ်လို့ကျွန်တော်မြင်မိပါတယ်ခင်ဗျ
ဆိုတော့အကုန်လုံးအတွက်လည်းအားဆိုရင်တော့ဒီလားဆိုရင်ဒီဘယ်ဘာသာစကားကိုတင် जा တင်တယ်လဲအတွက်နည်းနည်းပိုပြီး idea ရအောင်မယ်လို့ကျွန်တော်ပြောလင်းနေဆိုတော့တခြားမိကုန်းမေးစရာရှိရင်ဒီ YouTube channel အောက်မှာကြိုက်တဲ့မိကုန်းတွေအကုန်လုံးမေးလို့ရပါတယ်ခင်ဗျကျေးဇူးပါ